ကျွန်တော်တို့တင်လိုက်တဲ့ဟာနဲ့ပတ်သက်ပြီးတော့တရားရုံးရဲ့စီရင်ပိုင်ခွင့်မှာအခုအနိုင်ရပြီးတော့တရားရုံးရဲ့စီရင်ပိုင်ခွင့်မှာပြည်နေကြတော့မလို့ဟိုကနေဆက်တဲ့ကျွန်တော်တို့ရုံးကြောင်းချောက်ဖို့ပြောတယ်အဲ့တော့တချို့ဟိုကျွန်တော်တို့ကတရားလွတ်တော်ကိုတင်ရမယ်အဲတချို့တရားလွတ်တော်ကိုတင်ရမယ်တချို့ရုံးတော်ဒီအိဆိုင်မျိုးနယ်ရုံးမှာကျွန်တော်လျှောက်ပါမယ်အဲ့တော့ဒီအမှုတွေအမှုတွေရ
ာတွေ့ရတော့မှကျွန်တော်တို့နားမှာဝန်ထမ်းတယောက်ရှိပြီကျွန်တော်တို့ဘာပြောတာလဲရေးမှတ်ပြီးနေရတဲ့ဘွားတွေအဲ့ဒီချက်ပါလာပြအခုတင်နေစားတယ်မှာအဲ့ဒီချက်တော့မပါဘူးကိုကတော့အတိတ်ကံထဲမှာအဲ့ဒါတင်လိုက်လားမသိဘူးသူရဲ့ဟိုဖေးဘုတ်နဲ့ပတ်သက်တာအဲ့ဒါတော့လောလောဆယ်ကျွန်တော်တို့ကမတင်သေးဘူးလောလောဆယ်တရားရုံးမှာမထိမဲ့မြင်လို့မဟုတ်ငွေဝိပပြားမှုစားတဲ့ပုံမှန်သုံးခုနဲ့တင်ထားတာပါဗျာဒါနေကျွန်တော်တရားရုံးလက်ခံလိုက်တာမသိဘူးဟောတရားရုံးကဟိုသူစီရင်ပိုင်ခွင့်မဟုတ်တဲ့အတွက်ကျွန်တော်တရားရုံးကအထက်ရုံးကိုပေးရမယ်နောက်တရားရုံးကတော့အောက်ရုံးပါဗျာဆက်လုပ်သွားပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျာဒီရတယ်နော်ဒါပါတော့ကျွန်တော်မိမဆိုတော့မီဒီယာတွေလာပေးစီခြင်းပါတယ်တနိုင်တယ်လို့ဟုတ်ကျွန်တော်လည်းမေးချင်တာတွေမေးဖို့နေတင်သားရပါတယ်ခင်ဗျားတို့အကုန်လုံးကျွန်တော်ရှင်းပြပါဝင်ဝင်တော့ဝင်ဝင်တော့မြစ်ဆွေဆိုပြီးပြောတဲ့ကိစ္စကိုပါပြောခြင်းပါဟိုလောပတ်စားအောင်နေပြီးတော့ကို29နည်းနဲ့ပြောထားတယ်ဟဲ့လားဟုတ်ကဲ့ဆိုတော့ချုံပေါက်ပေါက်ပဲဘယ်လိုလုပ်ပေါ်ပေါ်ဖြစ်မှလဲကျွန်တော်မှမဟုတ်တရားကြီးကိုဗျာဟုတ်လားခင်ဗျားတို့လည်းဝင်နားထောင်နေတာပဲမြင်နေရတာမဟုတ်တယ်မို့လားကျွန်တော်တို့လားနော် CCTV မှာလည်းမဟုတ်ဘူးတော့ပေါ်ပြီးတော့ဖုံးမှတ်တန်းဆိုတော့ဒီဟာ in ထုတာဆိုတာဟိုဘယ်လိုပြောမလဲဆက်သွယ်ရတဲ့သိမှုရဲတဲ့သိကြီးဗျာဟုတ်ပြီလားဟုတ်ကဲ့ကျင်းနာနေတာတဲ့ဟာဒီပါဟိုတင်းကြီးကဖြစ်တဲ့ပြဿနာဆရာဦးနီလာပြောတာလေရှင်းရှင်းလေးအောင်းတော့ကဘာလာမှနေတယ်ကျော်ကရမ်းမြူနေတယ်လမ်းကြီးကျွမ်းနေနော်ဟဲ့လားကြီးနေရတယ် तू ကဒီစိတ်ကိုအကျွမ်းကြီးမရှိဘူးသွားရတယ်ဟဲ့လားအဲ့တော့မျိုးလေကောင်မှာဖြစ်တဲ့38လမ်းကြောက်တရမျိုးနေတွေရဲ့ဥက္ကဋ္ဌရဲ့ရုံးငန်းတို့42လမ်းအိမ်တို့လိုက်ပို့တယ်ဘာလို့ဒီနေ့ကတောသားဖြစ်လို့ရောအဲ့တောသားလို့ပြောတဲ့စကားလုံးဟာပေါ်မှာတုံ့ပြန်မှုကဥရိသမားတွေဖြစ်ပြီးတော့မိုက်မိုက်ရင်ရင်ပြောတယ်နော်အောက်လိုပဲသာပြောတယ်လို့ဆိုတော့စပြီးတော့သူတို့ကတုံ့ပြန်အမမကြည်လင်းကပြောတယ်ဆိုတော့နင်းတဲ့တဘာဝကြတယ်ကွာကြည်နေနဲ့မဆက်ပြအစီအပြုတ်ရတယ်ပြတော့ဦးညီလာကိုလည်းတို့ပြီးတော့ဘုရုပြောတာလဲဘာလဲစသည်ဖြင့်အဲ့မှာဆရာဦးညီလာနောက်ပြီးရီးတယ်အတိုက်တယ်အဲ့နေရကြည်နေရဲ့ဘေးမှာရှိတဲ့ရစ်တပ်ဖို့ဝင်နှစ်ယောက်နေကြည်နေကပရမတ်ကိုဟာတိုက်ကြဟာတိုက်ပြီးတော့ဦးညီလာ train ပြောက်သွားအောင်ပေါ့အာယုံတွေကောင်းတာကျို glow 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 ဆိုခုံမတင်လို့နော်အဲ့ဒီကနေမှနောက်တော့ဟာတယ်အဲ့ဒါလုံးပြီရနော်တရက်ခွဲမှာဒါတရားရုံးကိုသူကပဋိပက်နေတယ်အဲ့တော့ဒါကိုကျွန်တော်တို့ကပြောတယ်ကတော့ရဲရသူတို့ပြီးနေတယ်ကခေါ်မသွားဘူးဗျခေါ်မသွားတယ်ကျွန်တော်ရဲကိုပြောရင်တထင်းသိမ်းရမယ်ခဲတော့တောင်းဝင်မယ်ထိမ့်သိမ်းလို့မရရင်ရဲလဲဆိုတဲ့အပိုက်တင်းသုံးရှင်းနေပိုက်ခွဲကိုရသူတို့တော့ရုံးကြီးနေမှာခြေချင်းခတ်ပြီးတော့ဒါရဲနဲ့ဆိုတဲ့မှာပြီးပြီးပြန်ထလာတယ်နော်အဲ့ဒါကိုတို့ကကောင်းလားစုဆိုခဏတော့ပုံပြပုံမှအစုံအနေနဲ့ကျွန်တော်ရေကုနီလာကုကောင်းပြီလို့ဒါပူတဲ့ချန်ပီယံအမမား2ယောက်ပဲဖြစ်ရမှာဥပ3ယောက်ဖြစ်အရေးကြီးသူကရှောက်ရှောက်တော့ဂျုံးကနီးလဲမကြတဲ့အတွက်လက်မခံဘူးနော်အဲ့ဒီရှောက်တာတွေကိုလည်းတေခံဘက်ကနော်ရှင်းနေရပူဆောင်လို့